ါတော်ကမင်းထွက်ပါတော်ကအာနာသိင်းကြီးကမျက်နှာနေဝီတရောပေါ်စစ်တပ်အိမ်ကိုလာဝိုင်းနေမင်းမင်းကြောက်လိုက်တာတက်တဲ့ဘွေရင်ထအသားတွေဆက်ဆက်တော့ပေါ်အိမ်သားတွေလည်းကြောင်မဘူးမင်းထွက်ပါတော်ကမင်းကြီးကိုမင်းနဲ့ပါပြီးရဲတွေဖမ်းသွားနောက်ချမှာအစုံတယောက်ကသူ့ဟာမင်းမဟုတ်ဘူးလို့ပြောလို့ထုတ်ပြလိုက်တယ်မင်းထွက်သွားတော့ကမင်းဒီမှာဌာနဆိုင်ရာလောက်ကောင်းကောင်းတစ်ခုရောက်ကျုပ်တယ်ဒါပေမဲ့နောက်ကျောင်းရောက်ပြီးလိုက်တော့မင်းကစက်ကြီးသဘောဖြစ်နေတာနဲ့မင်းဒီမှာခန့်စာနဲ့လွဲသွားတယ်မင်းထွက်သွားပြီးနောက်နေ့တွေသူတို့ဗစီခဏခဏလာတယ်မင်းကျောင်းသာစုံစမ်းနေမင်းသမီးတွေလာလာမင်းနောက်ဆုံးမင်းနဲ့ခေသုံးတငယ်တွေဘာလုပ်လဲမင်းဤသားဘာလုပ်လဲဒါတွေကအစငေါ့လာလာပြီအရက်ဘာလဲဆေးမရှိတော့လားနေဆရာတို့ရေဆရာတို့ကထောက်လန်းရေးတွေပဲသူဘယ်ရောက်နေမှန်းဆရာတို့တော့မသိတာကျွန်တော်ဘယ်သိနိုင်မှာလဲဆရာတို့သိရင်လည်းပြောကြပါဦးကျွန်တော်လည်းကျွန်တော်သားဘယ်ရောက်နေလဲသိနေတာပေါ့ဒီကနေ့ကသူတို့ငါစီမလာတော့မင်းတဲ့ရင်လဲမချရတော့